Tambah di dalam.
ยันติยาวิติติงานิพพานเตยานันเนจาริโยคีตุรสิญญานิออนไลน์มาโยคีตุรสิอาหุนตุอาโพญิญญาจิสุสสะหะจายามิเตยากะโรนิธานวะกะตันยุปาลิโดปริสัตตมุปาระขันเนเตสะตันยุปาลิโดขันธวะกะตันยุปาลิโดเนธรรมะตะนิปาลิโดเวทมิเมอะตะกะระเนมหาติกะมหาตะติปะตะปาลิโดโลโกฉิกันยุหะจาอะโตอริยะภิมมะสิจฉายะเตยาโร อิเตยะรอยนี่ก็มหาจารย์ได้กระจายจะได้มีเตยะปัญญ์ชื่อดอมุตตตุงลกะตถาตะวินุญญะสวาพยาศิโกรเมญจิอิคงนวอายุปิรนมอตตะ3เจยเนี่ยญิญญาพระพยาตรอไล่จะบ่าวสุ อริยะปุคคลทุกข์เนี่ยตัวเราก็ยัตตนาอริยะอสิจิฤทธิ์ขึ้นในจักรบาสิโหลเทศธรรมะเนี่ยจิตสุสัมมิมาเมตตาเดตาเมตตาวรณนาเนี่ยชื่อสว่าเมตตาปุโรหะปาเลยโดยอารมณ์อมิปัจจิกมนมะสุรามุโดเนี่ยขันธาเนี่ยยกวิปัตตนาอลกโจสาเมยกวามะอัตถุจะเลยสุภาอารมณ์จะละเลยโหลไม่อุตุเสณะกันนี้ปิรอริยะปุคคลตะลันนี่จักรอะแล้ว
လူတွေနဲ့ကလည်းအရိယာနဲ့ကိုတက်လန်းတဲ့ဒီအလောက်ကိုလုပ်တဲ့အခါမှာအချင်းကြာလာတဲ့အမြတ်အိန္ဒြေထိုက်ဖို့တမာရီပူကောင်းဖို့ပညာရီပူထက်တန်းဖို့ပုလူတွေနဲ့ကလည်းအရိယာနဲ့ကိုရောက်စေနိုင်တဲ့အတွေ့အခေါ်ရင်းစင်ချင်းနှလုံးသွင်းမှုတွေကာယကံမှုဝစီကံမှုမနောကံမှုအားလုံးအဲဒီအလုံးဟာဝိညာဉ်တိဒွါယစိတ္တဇမေဝါဆိုတဲ့အတိုင်းမိမိရဲ့စိတ်ကလေးကိုနိုင်အောင်ထိမ့်သိမ်းစောင့်ရှောက်နိုင်တဲ့ဒုရိယမံဧကစာရဏအတရိရံကုဟာတယံယေစိတံတယမိတံတိမောက္ခံတိမာရပန္ဒနာမိမိစိတ်ကိုမိမိနိုင်အောင်ထိမ့်သိမ်းစောင့်ရှောက်နိုင်တဲ့ဒုသာလေးရဲ့အရိယာနယ်ကိုရောက်နိုင်တယ်ဖြစ်ဖြစ်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြတ်မောက်ပြုနိုင်တယ်ဒီဘဝသောတာပန်ပြီးနိုင်တယ်အစရှိတဲ့အဖြစ်ဘုရားရှင်ကိုရမြတ်ကြီးဆောဆုံးမဩဝါဒပေးတော်မူထားတယ်အဲ့ဒါတို့ယောဂီများကလည်းပဲတရားစကားဆိုကိုရှိရမြောက်အဲ့ရှေ့ရမြောက်တယ်ဆိုရင်ပို့ပြီးတော့အသိပညာတွေတိုးရမယ်ပို့ပြီးတော့ကိုချင်းတရားတွေကောင်းရမယ်ပို့တော့သမာဓိတွေကောင်းရမှာပေါ့အဲ့ဒါဆောနကဘုရားကြောင်းနဲ့ကြားလိုက်တယ်ဒီမှာတာဝန်ခံဆရာတော်ကဗိမာန်နာမှာတိတ်တိတ်ဆိတ်ဆိတ်နေပြီးပါနှခါလောက်ပြီဘုရားကြောင်းနဲ့ရှက်ရုပ်ရည်လိုတော့မသိသူကရှက်ဟာငါယောဂီရဲ့အဲ့ဒီဖြစ်သွားလားစာသာသာလုံးကတော့မခုတ်တက်တဲ့ကြောင့်လို့နှစ်ပြန်ပုံမှန်โอเคဖះလို့လို့ပါလို့နဲ့အမလေးသူရက်ကလေးနည်းနည်းရလာတဲ့အခါကျတော့ယောဂီဘာဝလည်းပြောရမလားလူဘာဝလည်းပြောရမလားဆိုတော့အချင်းချင်းရင်အင်္ဂလိပ်ကိုထပ်ရမယ်ဟာကိုဦးတော်တော်ကံကစက်နဲ့တော်မှာကြီးညာယူရတယ်ဆိုတဲ့အတိုင်းတော်ကအထက်ထက်မှာဒါစကားပြောနေတယ်ဆိုတဲ့အဓိပ္ပာယ်ကပေါ်လွင်နေတယ်ပြောစကားနားမထောင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးတွေဖြစ်နေတယ်အဲ့လိုမျိုးကရှက်စရာကောင်းတယ်ကြီးညာခံရရင်ရှက်စရာကောင်းတယ်ဒီသိချင်တာကောင်းတယ်အဲ့တော့အချုပ်မှုဉာဏ်ဖြစ်နေလို့လည်းဆိုလို့ရတယ်ယောဂီတွေကိုယ်တိုင်ကလည်းပဲမလေးစားတာဖြစ်သွားတယ်ဒါကြောင့်မလို့ဒီမှာတောင်းအောင်ငါဖြစ်နေတယ်ဘုဝနာလို့ဥတိလောကလို့ဥတုစိတ်ဥတုစကားလို့ပုံကြီးချက်မှပြီပါအဒီအနံဒီကိုထွက်လာရုပ်လို့တိတ်တိတ်ဆိတ်ဆိတ်နေရပါဆိုကြတဲ့ကွာတော်တော်အခြေနေစိုးနေလို့ပေါ်လိုက်တာကွာတော်တော်အခြေနေစိုးနေလို့ပထမတစ်ခါပေါ်တယ်မကြောက်နောက်တစ်ခါပြန်ပေါ်ပါအဲ့လိုမလို့ပါနဲ့သူကြံတန်းကြတဲ့တခါဘုမကြီးမြင်ရတွေ့ရကြတဲ့ခန္ဓာမယ်။ပါဠိကကုံကြီးညိုရကုံလည်းပြည့်စုံစေချင်ပါလေ။အဲသူ့ကိုရတဲ့အချိန်ကဒီမှာ like တင်ပြရချင်တာ။တခါလုံးကကြည့်ပါမယ်။တခါလုံးကကြည့်နေပြီ။ like တင်ထားတာ။လက်ကတင်ထားတာမဟုတ်ဘူးယောဂရုပ်ဝင်တဲ့အကုန်လုံးက like တင်ထားပြီ။ယောဂီတွေဘလုံးလုံးလုံးစင်နေတဲ့တန်မြတ်ကဘာလို့ကြားသွားပြီ။ဘာလို့ဖုန်းညက်ကြည့်နေအောင်လိုက်ခရရပြီ။ဘုန်းကအော်နေပြီဒီနေ့ဒီ။နောက်မလုပ်ပါနဲ့။အလုံးတော့ပါရဲ့လား။မှန်ပါဗျာ။ဆုံးမှလည်းအော်ဝါလာတိုင်းလေးလေးစားစားလုပ်။ရမကြည့်ပဲနဲ့ထွက်ချင်တဲ့စိတ်ကိုမြုံသိပ်။စိမကံမှမလုပ်ကြနဲ့။ဆလေးရည်မနဲ့အားလားတော့ဆောင်ဒီမှာထွက်ရမယ်ဆိုရင်စက်ကိုဖြောင်းဖြောင်းလေးတာဘုန်းကြီးကလည်းပြောရိုးရိုးသားသားနေကြတယ်ရိုးရိုးသားသားလေးနေကြဘုန်းကြီးကလည်းစက်ကောင်းရဲ့နေတကားလေးပုတ်ပြထားပါအဲ့ဒီဂေးဆောင်တဲ့တာဝန်ကဆရာတော်လည်းပြောလာတယ်အဲ့ပြည့်မဲ့ကတော့ဘယ်ကမ်းမအောင်ခံနေတော့ဒီငါးရက်နောက်ပိုင်းဆိုလို့ရှိရင်သူတို့အသိပညာတွေထက်တည်အောင်လုပ်ရတယ်အလုပ်ကိုချက်ချက်နဲ့လှုပ်စေချင်တယ်ဒီကြားရခတ်နေတဲ့ဇာတ်လမ်းတွေသိနေအောင်ကြိုးစားအပြုံးမဲ့ဇာတ်လမ်းနဲ့ပြန်ရခတ်တာတွေသိချင်လို့တို့တရားအတော့ကြတာမဟုတ်လားမှန်ပါဗျာအေးဒါကြောင့်
တူမလို့လည်းမြင်ကြ။ကျွန်တော်ကအကြောင်းမလေးတလောက်ခက်ခဲနေတဲ့ခြေထောက်ကလည်းဝမ်းပြီးတော့မှပတ်ဖို့ကြတဲ့ထူထမ်းကြတယ်။ကိုဟာအလူရှိဖြစ်တယ်လို့ကိုဟာအလူကံနဲ့ဖြစ်တာပဲ။ကိုစကားဝင်တဲ့အချိန်ကကိုဟာအလူကံပုဂ္ဂိုလ်ပေါ့။ကိုနိုင်လူတဲ့အချိန်ကကိုဟာအလူရှိပဲပေါ့။အဲ့တော့ကိုရဲ့လူဝဲဝတ္ထုကလူကံနဲ့ပုဂ္ဂိုလ်ရတိလာသမားရဲ့ပညာနဲ့တိတ်ခါတော့ရဲ့အချင်းမြတ်နဲ့ပြည့်စုံနေလေလူရတဲ့ပုဂ္ဂိုလ်မှာပို့တော့ဝမ်းမြောက်ဝမ်းသာဖြစ်နေပြီပေါ့။ဒါကြောင့်အချင်းကြာနဲ့များပို့တော့စိတ်ကရှိရမယ်။စိတ်မဲ့ကမဲ့အာအာလေးဉာဏ်လေးဖြောက်ချတယ်။ဖြောက်ချဖြောက်ချအဲ့ဒီစိတ်ကိုထားမယ်။နောက်ပြီးတော့ပုံတူတူနဲ့အိမ်ကိုလာပြီးတော့မှစတော်ရီလာကျုပ်တဲ့ညချိုင်ကပို့တော့မှရှောက်လုံနေတယ်ဟော။မယုံရတာမဟုတ်ဘူးညာ။ယုံရတာမဟုတ်ဘူး။ဒါစိတ်ကကောက်ပြီးဟေးဆိုရှင်တော်ခက်ကြဒါမှညာကောက်လန်ကောက်တာကြည့်လို့ရတာသူစိတ်ကောက်တာကြည့်လို့မရဘူးဒါကြောင့်ယောဂီအရိယာဖြစ်ဖို့လမ်းကြောင်းကိုသွားတဲ့အခါမှာရိုးသားဖို့အမှန်တန်အရေးကြီးပါတယ်သူထံနေခိုင်းသူကြိုက်ရတာကသူစီရောက်တဲ့ချိန်မှာသူစီကံနဲ့လေးစားလိုက်တာကြောင့်လုံလောက်လို့လားဘာလဲဗျာဒါကယောဂီကိုရှောက်သွားနေတဲ့လမ်းကြောင်းကိုအမှန်တန်ရောက်ဒါကြောင့်ဝိပဿနာရှိတယ်ဆိုတာဘယ်နဲ့ကနေဘယ်နဲ့တက်လာတာအရိယာဆိုတာမြမလို့ပြန်ရင်ဖြူစင်တာညာအရိယာဆိုတာမြမလို့ပြန်ရင်ပါလေဖြူစင်တာပါဗျာဒါကဖြူစင်တာလည်းလို့မင်းကိလေသာပါဖြူစင်တာဒီဘယ်ကဖြူစင်တာကိလေသာပါဖြူစင်တာအဲ့ဒါကိလေသာကဖြူစင်တာကိုဘာလို့ခေါ်လဲဖြူစင်တာအဲ့ဒါဝိပဿနာရှိတယ်ဝိပဿနာရှိတယ်ဆိုတာဘယ်နဲ့ကဘယ်နဲ့တက်လာတာလဲသာယတဘေခဝေမာပမာတ္တမပစ္စဝိပိတာရိနောမဟုတ္တဒေချတာจิตမေနမုခန္ဓာဉာဏ်ရောဝိပဿနာအလုံးကျိုးစားမရဲ့ kwa မြအထုတ်တတ်မှာကွာလို့အကျိတ်ကျိတ်အမှန်မှန်အထက်ထမှာလေဆိုတာသူတော်ကောင်းတို့ကိုပုထုဇဉ်တွေကနေပြီးတော့ဘယ်နယ်ကိုရောက်စေချင်လို့အဲမဟုတ်ဆိုတော့ပြည်ရလေအကျိတ်ကြီးမမဟုတ်တာအာမေနအမှန်စရာပြည်လို့ဆုံးလို့ဆရာပြည်လို့တိုင်းမှုဆရာပြည်ဘုဘုဆရာပြည်တို့အစားရှိတယ်ပေါ့နော်အေးကျေးဇူးရှင်ဆရာပြည်ကြီးကတိတိနဲ့တော့တကယ်တည်းပစ္စုပ္ပန်မှာရှိနေတဲ့ဘုန်းကြီးတို့ဒီဘုဆရာပြည်တို့ပါတုဆရာပြည်ကြီးတို့ဟမ်အာသတ္တရမဟာဗောဓိမြတ်ဆရာပြည်ကြီးတို့တဲ့ယောဂီတို့ဘုံဘုံတို့ဒီကျေးဇူးရှင်ကြီးတွေကလည်းအတိတိခန္ဓာဉာဏ်ရအာဝိပဿနာလုပ်တဲ့ကျိုးစားမျိုးပေါ်များအောင်ကြဖို့အကျင့်ကြီးအပ္ပမံထက်ထမောလာမှာအာသတ္တမမလို့လားအေးကြီးတို့ဘာလို့လဲဆိုတော့ပုထုဇဉ်ဖြစ်တဲ့တရားရဲ့ဂတိမမြင်လို့ပုထုဇဉ်ဖြစ်တဲ့တရားရဲ့ဂတိမမြင်လို့ဒုက္ခိတာပုညတိစိဏကာမရူပဂတိကတဘောကတမေသမ္ပတ္တကုဏအာယံတိဒုက္ခတိနဲ့ဘလမေယောဂိတို့ကိုအတိတ်ကကုသိုလ်ရှင်ဆောင်အာနုတော်ကြောင့်ဘုလူချမ်းသာနာချမ်းသာပြမချမ်းသာလူစိတ်တန်စိတ်ပြမစိတ်လူခန္ဓာနခန္ဓာပြမခန္ဓာအခုရနေတဲ့ခန္ဓာဝတ္ထုခန္ဓာအဲ့လူခန္ဓာရနေတယ်ဆိုတာအပယ်လေးမှုနဲ့စာရင်မကောင်းတာကောင်းပါဘူးခန္ဓာပုံရဲ့သစ္စာပိတာအတူတူကအပယ်လေးမှုနဲ့စာရင်တော့အများကြီးကောင်းမှာပေါ့မကောင်းဘူးလားဟုတ်ပါဘူးအပယ်လေးမှုနဲ့စာရင်အများကြီးကောင်းတယ်အဲ့ဒီဒုက္ခိခန္ဓာရတာအတိတ်ရဲ့အကုတုရဲ့တတိလကုတုရဲ့တတိကုတုရဲ့တတိလဒုက္ခိတာပုံညာတေစီနာတာအတိတ်ရဲ့ကုသိုလ်ရှိသောအာနုဘောကြောင့်ကာမရူပဂတိကတဘဝကံတမိတပတ္တံဆိုတာကလူချမ်းသာနာချမ်းသာမြမချမ်းသာလူစိတ်စိတ်နတ်စိတ်မြမစိတ်စိတ်နဲ့ပြည့်ပြည့်စုံစုံလုံးလုံးလောက်လောက်နေဝင်ရတယ်ဆိုတာဒါကုသိုလ်ရဲ့ခြေဆုဘာရဲ့ခြေဆုကုသိုလ်ရဲ့ခြေဆုပါဗျာကုသိုလ်ရဲ့ခြေဆုအခုတော့အတိတ်ရဲ့ကုသိုလ်ကြောင့်လို့တော့လူ့ဘဝလည်းရတယ်ဘုရားသာသနာနဲ့ကျုံနေသစ္စာတရားဟောတတ်ပြောတဲ့ဆရာကောင်းသမားကောင်းလည်းတွေ့တယ်။ကို့မှလည်းထောင်နဲ့ဉာဏ်နဲ့လည်းပါပါရင်တည်းအာဒီဘဝမှာရောက်လို့ကုသိုလ်ကပေးလိုက်တဲ့စိစိမ်ဥစ္စာတွေခံစားစားစားကြမှာပျော်လိုက်ပါလိုက်မော်လိုက်ကြွားလိုက်ဆောက်လောက်တော့လည်းငုံလိုက်ယူလိုက်မင်းတိုင်းသမီးစီဝါရဲ့နိုင်ငံရေးလူမှုရေးဒီအရေးတွေကအရေးလောကီအရေးတွေမှာပဲရှုချက်ခံပြီးတော့မှအချိန်လေးကုန်သွားမယ်ဆိုလို့ရှိရင်အချိန်တန်ရင်တော့ရုပ်လိုမပြေပဲနေမှာလားပြေပါပါဘုရားအခုကကုသိုလ်ကအကျိုးပေးအလှည့်ကြလို့
tila benda peramat, tila ni sanjin ni cina peramat tak cintong nak buat ya, benda sanjin nak buat, tila sepujat dia. Anak di dat buat nak buat cak buat lo, di terasa ni lo halal dengan lagi dia dia. Aku tu lah, aku tu lah. Enak aku, di terasa bila aku ini ni, aku tu jalan tu tuan juga, dua jam ya. Kalau di dulu mah, aku tu nak, aku tu lah, pokok dia dia tidak lah. Mata yang kaya cinta mampu yang boleh yang lulu amnya si kau tali. Iga aku tu neto to bumbu wa mati amnya lah jadi. Jauh itu tu mungkin pelak, tapi si kau nalar mau si tu lagi tu. Kau dah nak pola dah si lego, kau tu si mana mati, aku tu si mana. Ahmadi benda dia jauh, dia banyak buka jauh, dia kerja jauh. Ah, dia lupa sana jauh, oh jauh ni jauh, sejauh sana jauh. Dia lupa saya cikgu ini mana, kudo ni aku tu kalau pokok dia dia nama dia belum dicari apa. Tengah malam, yogi tu, yogi tu tanda mana, kalau mana mana, yang saya mampu musuh ini, ku biasa dia lupa jantri dia, kudo ni aku tu kurang nak pokok dia dia mati dah. Eh, kalau mana mana, apa saya mampu lo. Kalau mana mana ni, ni ni aku ikut aja. Aku tu bila aku tu cuci tinggal. Kudo sesulah kudo sesuci tinggal. Oh, cisa. Biasa ni bola bola. Oh, biasa dah sesuli ber. Biasa dah sesulah. Kudo lemah bu. Aku tu lemah bu. Ni sesi jasa, ni sesi sasa, ni anak bangsa. Siu sesi sesi. Aku tu bi biasa dah sesi. Biasa dah kudo lemah bu. Aku tu lemah bu. Kamu bi pasai tu kau ni. Raja cobi abi ya. Aduh, dia jaga nasib dia, kita sendiri berpopo. Kudo sendiri berpopo, aku tu sendiri berpopo. Cacian tiga, tilai deh. Nampak mana mah, apa ya buat tu? Nampak tilai deh cerita. Raja aku tu sendiri tu, orang kan jadi la mountain nari orang heh tak serah surah ni laung lah. Menaruh. Aduh, kudo mana mesti, aku tu mana mesti tu. Tu nampak mana mah, nyampe yang mesti tu. Mungkin nak tega payah, sendam aku ini boleh yang dulu amnya si kau tali. Iga aku tu neto tu pembawa mati amnya lari duit. Payah sendam aku itu boyi, apa nyonjanya daya ya. Iga aku tu neto tu pembawa tijaya amnya lari duit. Aku tu neng aku tu kursi coba aku tu nama. Basically, popo, bayar nama popo, bayar kerja popo. Pola dengan dengan teman kalian, siapa yang kupai mainan ni? Ni deh, soi. Nalung nalar mah, apa yang aku lupa? Apa? Bayar sendok, kuih tong, boyu, apa yang aku lupa ya? Abi mampu nalar, nalung nalar aku nalar. Oh, abi mampu ya, bela boleh pun kuih yoga tu. Nalung nalar mah, apa yang aku lupa lagi? Hei, yoga tu. Kaya ulah sokaya mahu memilih, tangan ulah sokaya mahu memilih. Membelah ini dah jauh belum. Kudusnya tak lama, kudusnya sebenarnya koma. Dah jauh belum. Jadi nama dia mana? Patut tu secara sekali. Tuh yang nalar nama dia kaya pun rian negri yang mata lainnya. Jadi nama dia mana? Patut ada kuku mulai jomji mulai sika mulai. Alam apa piala secara ini, tanya Ria cuma secara, jawab lagi. Ria cuma secara. Tanya Ria mempunyai siapa nak sih diwada, tama buku mula sana labi buku eh, misu mubia, siapa lese, nak apa lese, edu itu apa ni, karena buku miu panzen ni. Aradu sih, di di zat kata mentali buti siu sila. Hari edu udah begini lah siu sila. Tu ya karena aku miu tanzen dia. Kali ya cuci dia. Oh, ham Yesus dia ada kubian dia. Kali ya dia cuci dia. Berapa? Tu kata siapa itu sih? Biar sebetulnya tu tak ada. Tu biar tu ni aku kali ya tolong juga zat kata mentali ya. Aku naon wa. Aja nama mereka api utar, naga pia utar, udah lulu dah. Tapi pia mama, udah tak awalnya. Pia yang cecut mah gaya dah, lulu api solusi. Pia orang tejang jangan tu, tujuh dia, yaudah. Dah, ni semua dia cek dia tempat sampai ni dia.
ဖရာကိုပြစ်မှားစော်ကားပြီဆိုကြတဲ့ဟာဒါအရိယာကိုစော်ကားလားပုတုဇေမို့စော်ကားလားပုတုဇေမို့စော်ကားပုဇံပြန်နာပြန်နာပဲဒီတက်ဇံပြန်တိုင်းလဲယဟန္တာမို့ယဟန္တာတိုင်းလဲဇံပြန်အခုကဇံမပြောနဲ့ရုပ်ဥဖတ်ကလေးနဲ့တော့ထင်ကြည့်နေပြီဟမ်အာမောကဟောကလည်းဘေယုတ်ကလုံလိုက်ရုပ်ကအကုန်လုံးထင်ကြည့်နေပြီစဉ်းစားဟာကိုယ်ကမှုတွေဒီမှာစိတ်သုံးမှုတွေလည်းမှာအားရှိဒူရန်ဆိုတဲ့မြတ်စွာဘုရားကိုဝိပန်နဲ့ပုတ်ကတ်တက်ခဲ့တယ်။ဟာစာပကိရတို့ဘုရားကိုဝိပန်နဲ့ပုတ်ကတ်တက်ခဲ့တယ်။အားလုံး။ဦးကိုတမီမရှိတဲ့တန်ခါတွေချိန်ပါလား။ဒါမူလပဏ္ဏတပါဠိတော်ရတီဒီကိုတမီတို့မဟာပစ္စဝကနာခုနဲ့ချဲတောတာဘန္ဒရဲ့စိတ်စိတ်တာခုနပါ။အဲ့ဒီမှာဒီအဘိဓမ္မာဆောင်ယဟန်နဲ့ဝိနည်းဆောင်ယဟန်။အဲ့ဒီတန်ခါနှစ်ပါးကောင်းဆောင်ပြီးတော့မှဟိုးဘာမဟုတ်တဲ့အိန္ဒာတဲ့ကတန်တဲ့ရေပေါ့အဲတန်တဲ့ရေတုံးနဲ့ခွက်ပေါ့ဗျာအဲ့ဒီဒီခွက်ကလေးကတုံးပြီးသွားလို့ရှိရင်တန်တဲ့ရေတုံးပြီးဟာပေါက်ထားတာဗျာပြစ်စပြားပေါက်ထားဘာဖြစ်လို့ဟဲ့လို့ဒီကက်လက်ကလေးလာလို့ရှိရင်ရှင်နေရင်တွေကဝန်းနားတော့ပူပူသွားလိမ့်မယ်ဥဥရင်အမှဗီဇမျိုးစင်လေးချက်မယ်ချက်လို့ရှိရင်နောက်တန်ခါကမတိပဲနဲ့ထားဘူးပါပြီးတော့မှတုံးပြီးဒီခွက်ကိုတုံးပြီးလိုက်မယ်ဆိုရေနဲ့ပုတ်ခိုင်းတယ်အဲ့ဒီမျိုးစစ်ကြီးပြည့်စည်တော်မှာဆိုလို့မြတ်စွာဘုရားရဲ့မေတ္တာကရုဏာကလည်းလူမပြောနဲ့တိရစ္ဆာန်လေးဤအပေါ်တော်အဲ့လောက်ဒီမေတ္တာကမှချိန်မှလည်းဆိုပါရ။အဲ့လိုဖြစ်တော်မှာဆိုလို့ဝိနည်းတော်အရာမြတ်စွာဘုရားကတရဝရရဲ့တိကျပစ္စည်းဖြစ်တော်မှာဆိုလို့သုံးမိတဲ့ဟာဒီတတ်တဲ့ကိုလည်းပုဂ္ဂလိကိုလည်းမောက်တာလို့ပြောတာ။အဲ့ဒါအဘိဓမ္မာဆောင်ဉာဏ်ကသူလည်းတတိလက်လွတ်ဖြစ်သွားတာပေါ့ဗျာ။နောက်သူကုရိတရားဖြတ်သွားတော့မှအဲဒီဝိနည်းဆောင်ဉာဏ်ကဝင်လိုက်တဲ့အချိန်ကအာကရောကရောကရောလာမလာဒီတတိုက်ကရောကတော့မလာအမမလည်းပြတ်ပြတ်တော့ကရောဝိနည်းနားမလဲဟုတ်ပြရဘာဖြစ်လို့လဲပြဟာကရောဒီမှာတတမိတ်ကိုပြီးတော့သုံးမိဟန်လို့မောက်ထားတယ်လို့ကနားမလဲဘူးလားအော်ပါဗျာတပြီးတော့မိသွားလို့ဗျာဟိုတောင်းမှမလဲဗျာတောင်းနောက်ပြောမဖြစ်စီရပါဗျာပြောတောင်းမှမလဲဗျာပြီးတော့မှာအာကိုယ်တော့မနမ်တော့မနမ်လို့ချင်ဦးလက်ကိုတော့မိုင်းမလာတော့ဟုတ်ပါလေဗျာလူလက်တတိလက်လက်ကတော့မားပါလေဗျာတော့တောင်းမှမလာတော့မဖြစ်စရာပါဗျာဟာကိုတို့ပြောလိုက်ဒီလိုကြည့်မှာဖြစ်တယ်ညာဖြစ်တယ်ကဟိုကတောင်းမှန်နေပြီဝန်ချနေပြီမားပါလေလက်ဝန်ချလိုက်တောင်းလက်တောင်းမှန်နေနောက်မဖြစ်စရာပါဘူးလို့ပြောပါရဲ့တဲ့ဝိနည်းဆောင်ကိုကထပ်အတွန့်တက်တယ်ကိုတို့ဝိနည်းနားမလို့ဘာလို့ညာမထပ်အတွန့်တက်လာတော့တိခတ်လဲဆိုတာတိုက်တာရှိတယ်ကိုတို့စင်နေပုဒုဇဉ်နဲ့ပြမတိခံနေဆိုတိုင်းတာရှိတယ်။အဲ့တော့ဟိုကတောင်းမှနေပါရဲ့ကျမ်းကတစ်ခါကတွတ်တက်လာတာကိုတော့ဘာဖြစ်ချင်တာ။ဖြစ်လာပြီလားပုဒုဇဉ်လောက်အေးလား။ဟမ်ကိုတော့ဘာဖြစ်ချင်လဲ။အာမဖြစ်ချင်ရမှလို့ဘာဖြစ်လဲ။အာအဲ့မှာနှစ်ပါးစကားလေးနားလိုက်တာ။ဟောအပိဓမ္မာဆောင်ရတဲ့ဘာလို့ကိုတော့မှန်လဲ။ဝိသေသာကိုတော့လည်းသူ့လိုမှန်တာတန်ခါမချမ်းခွဲသွားတယ်။အဲ့တန်ခါမချမ်းခွဲတော့ဘာဖြစ်လာလဲ။ဒါကတော့မှန်တယ်လား။ဒါတော့ဘုရားနဲ့ကျက်တော်ကြီးမနာငါတို့ကမနာမလို့တို့ကလာချာပေါ်မိအောင်တခါကမလည်းလည်းမနေတတ်မထိုင်တာအဲ့ဒါနေရင်တည်းနဲ့ကိုယ်တစ်ပင်ကိုစားရတော့မှအဲ့ဒါတန်ခါချာရမှဝင်ရမှအဲ့ဒါအပူကြီးကြတယ်တခါကမနှစ်ချမ်းပွဲသွားတယ်ဗျာတဲ့ဒါလည်းမလားတော့ဟုတ်လက်ပြီပါနှစ်ချမ်းပွဲသွားတယ်ဟာဒီကလေးတော့ကြည့်တယ်ဝယ်ပြီးပါလားဟဲ့အဲ့ဒါလည်းအရှင်အနန္ဒကဘုရားရှိခိုးပြတ်သွားရှောင်းမြတ်စွာဘုရားကအဲ့ဒီမှာခေါ်လို့ဆုံးမလားကဲကဲကောင်းပါနဲ့ကွာဆိုတော့ဝင်းနေဆန္ဒပြမကစာဖြစ်တဲ့ကံနဘကောနရှိလို့အဲဒီဘာကဒီရှိနေတဲ့ကပုရုစေလောကပဲကွာအပြင်ကနေတောင်းမှချက်တောင်းမှဒီဘာမှတောင်းမှလည်းဒီကစားပါတော့တောင်းနေတဲ့ပုဂ္ဂံသူ့နေတဲ့ကဘမလက်ကာယကမေတ္တာဘမလက်ဝစီကမေတ္တာဘမလက်မနောကမေတ္တာကွာတတန်တရတော့သူညီကိုလေးတာပါလေးစတဲ့ရပြန်ဆွေမျိုးတွေတော့ကဘမလာတွေ့ရတာချက်သားတော့အဲ့တော့အီးချင်ညာကလေးနဲ့နေကြပါအဲ့တော့ဒါကြီးကဟိုဘေးပါလာလေးကြားရတူတူကြားရတော့ကုသဖြစ်စရာမဟုတ်ဘူးဒါအားကုသဖြစ်စရာတန်လေးကြီးပဲအဲ့တော့တူတူငင်းနဲ့နေကြပါမှရှင်တော့ဖခင်ကအဲ့လိုဆုံးမတာကိုပုတုဇဉ်အောင်ပုတုဇဉ်အခုခေတ်လူတွေလို့မဟုတ်တော့တိတ်ဆိုးတယ်ကိုခုခေတ်ကအဲ့လိုတိတ်တိတ်ပေါ်လေးကြီးနေညံ့ချင်တာပြောစကားနားထောင်တိတ်ဆိုးဟုတ်တယ်ဥမာကြီးအဲ့ဒါတကယ်လည်းဥမာ
新疆的，新疆各个点好在就好嘞。他拉怎么个文章去了？文章嘞，对了，给他各个新闻。啊，他养狗爱路边瞄啦，他那不多肉，不多钱，不多肉。多的我不多钱了，我来了，我贵州他帮我呢吧。พยายามออกมาทำมาพยายามอยากให้กูคุย
ကိုနေတဲ့ပုဂ္ဂိုလ်ကိုလူစင်များဖျားလို့တော့မှပြန်လန်လှုပ်လန်ထူစော်ကားသေးရင်ယနေ့ဖြစ်တည်နေကြတဲ့ဆရာတတိဆက်ဆက်ရေးကာလမှာတတိတွေကဆရာပုံမှာလှုပ်လန်ထူလိုက်ဆရာတွေကတော့ခံစားရတယ်ဗျာမှန်ပါဒါပေမဲ့အဲ့ဒီခံစားချက်ကိုနည်းနည်းအတိပညာရှိတဲ့ဆရာသမားကြတော့အော်ဖျားတော်ဒါလူနဲ့ဖြစ်သေးတာပဲတို့ဘာမှလို့တို့ဘာမှလို့လို့ဆိုတော့ဖြေးသားတယ်အဲ့ဒါဖြေးသူတို့ရှုသွားခဲ့
ုမသိမလို့ကခတ်ခန္ဓာဆက်ဆံတတ်တဲ့ပုံပါလေသူအကျိုးပြီးနေသူတော့တော့ရက်တိလို့မရဘူးညမှာမှန်ပါတော့ရက်တိလို့ကိုမရဆရာကမင်းသွားတော့ပါနှစ်တော့ဆရာကိုမတို့လားမှန်ပါတော့နေလို့ကိုမရတော့ကသူစိတ်ထဲမှာဘာဒီဒီဌာနမှာနေရတော့သူမပြောတော့ဘူးဟုတ်ရောမှန်ပါတော့ဘုံဘုံတို့ငငယ်လုံးကတော့ဆရာကဘုံကိုဆုံးမတယ်တိဦးဆရာတော့ပြန်ရတော့ဘုံကြီးနေမကားပါဘူးဟောပါတာပြည့်တဲ့ကဆုံးမတာမရှိလို့ဘုံမဝတယ်အဲ့ဒီကြောက်တဲ့မှာကြောက်တဲ့တည်းတဘာမှမဝေးဘူးနော်ငါကြောက်တဲ့တည်းတဘာမှမဝေးဘူးဆရာရဆရာရနေတော့လေငါဒီကောင်းတော့ကြောက်လာပြီလို့ပြောရင်လေအဲ့ပုံကြာဆရာမင်းတို့ဆရာမလို့ဘုမဘာတူပြန်လာယောဂါချောင်းမိမာချောင်းအချောင်းရွေးရွေးချောင်းကြောက်တဲ့တည်းတော့ပြန်ပြတ်သွားငါကြောက်တဲ့ဒီမမွေးဘူးနော်ဒီတိုင်းပဲဘုန်းကြီးရတယ်ဘုန်းကြီးကြောက်တဲ့ကံမှာဘုန်းကြီးကြောက်တဲ့ဒီဘုန်းကြီးမမွေးဘူးဘုန်းကြီးမှန်ပါတပည့်တွေကငါမင်းတော့ကြောက်လာပြီနော်ဆိုရင်ရက်တိကိုမရဘူးအချိုင်ရက်တိကိုမရဘူးနေတော့ဆရာမလို့ဘူးမှန်ပါငါမင်းတော့ကြောက်လာပြီနော်ဆိုရင်တော့တတိထားဆရာကတတိကိုကြောက်လာပြီဆိုရင်အဲ့ဒီဆရာသီလသမားတွေပြညာကောင်းလေလေအဲ့ဒီတော့ခါရောက်တယ်ရှင်းလာပြီဒါကြောင့်ဆရာချစ်အောင်ဆရာကြောက်တဲ့ကြံမှာတို့ယောဂီတွေမပါပါဘူး။မှန်ပါဗျာ။ဒီယောဂီကိုကြောက်လို့နောက်တရားစကားမှာမိမိတားခံရဲဆိုဘာလို့လဲ။တော့ပေါ့လား။မှန်ပါဗျာ။ယုံကလက်ခံထားတာမဟုတ်ဘူး။ယုံကလက်ခံထားတာမဟုတ်ဘူး။ယုံကအဲ့ဒီယောဂီကိုအနည်းအောင်ကွင်းလိုက်ပြီဆိုရင်နောက်စကားနဲ့လက်ခံမရတော့ဘူး။ရှင်းလား။ဒါကြောင့်ဘုန်းကြီးချစ်တဲ့ယောဂီတွေဖြစ်ပါစေ။အောင်မြတ်ကြောက်ရတဲ့ယောဂီတွေမဖြစ်ပါစေနဲ့။ရှင်းလား။အာလုံးရောပါရလား။ဘုမယောဂီအများအားချစ်နေတယ်။ချစ်လို့လို့လည်းဒီတရားတွေဟောပေးနေတာ။ဘုမပေါ့မလား။ဆရာချစ်တဲ့တတိတွေဖြစ်မှာ။ဟာဒီတတိတွေကနေတော့မှတကယ်တိုင်းမျိုးချစ်တဲ့တတိတွေဖြစ်မှာပေါ့။မှန်ပါဗျာ။ကိုယ်ဘာနာကိုယ်တာနာကိုချစ်တဲ့ကိုယ်ဖြစ်မှာပေါ့။ရှင်းလို့ရှင်းလာပြီ။အေးဘုမကြီး။ဘုရားရှင်ကိုယ်တော်ပြန်ပြန်လို့တော့ပါရပြီ။ဥဒုဇင်ဘလောက်ကြောက်ရအောင်လဲမှတော့။အဲ့ဒါဟိုမြို့ရကတော့ဟာမြတ်စွာဘုရားတာဝတိမှာပဲပါဆိုတော့မြတ်စွာဘုရား55ပါပါလေ။တာဝတိမှာ29ပါပါဆိုတာ။အခုဒီပြဿနာဖြစ်နေတဲ့ဘောတံဘီမှာဆိုရင်လေမြတ်စွာဘုရား9ပါပါဆိုတာ။အဲ့ဒါမျိုး။ဆုံးခြင်းနာကပါဝတိကမှများဝါဆိုတာတခါတလီမှဝါဆိုတော့ဘုရောစဉ်းစားကြည့်ကိုရင်းစာကြည့်ပေါ့ဗျာဖះဝါဆိုလို့မေးဖះစီကတရားတွေနာယူခြင်းနဲ့နဲတိလတ်မာနစာထုခြင်းနဲ့ဘာဝနာတွေပွားများခြင်းနဲ့နိစ္စတွေလိုခြင်းနဲ့ဟုတ်လားအဲ့တော့မြတ်စွာဘုရားပြည့်လည်လို့ကြွသွားပြီဆိုတော့တရားလည်းမနာတော့ဘူးဥပုသ္တရေကစောက်ကြရတော့ဘုရောဟောင်းတို့ဒီလိုပါတော့ဆိုတော့ဟောမြတ်စွာဘုရားကဝါဆိုမယ်လဲပြောသေးတယ်ဘာဖြစ်လို့ငါပြည့်လည်လို့ကြွသွားတော့ကိုရောနာပါရံဖြစ်လို့လေတန်ခါးလေးသုံးမပုံနဲ့ဩဝါဒပေးလို့မရလို့ဘုရားစိတ်ပြက်ပြီးတော့ဘုရားပဲပဲစိတ်ပြက်တယ်ပဲရှိတယ်ဗျာဘုရားတော့ပဲစိတ်ပြက်တယ်ဗျာဘုရားအဲ့တန်ခါးလေးဘာဖြစ်သွားလဲလောကစကားကကြောက်သွားတာကြောက်သွားတာကြောက်သွားတာနော်အမတ်သားရုပ်တည်အုတ်ချုပ်တဲ့ဆရာတော်စီမံကံကွက်တဲ့ပုဂ္ဂိုလ်တွေကြက်သွားအောင်လို့မလုပ်ကြပါနဲ့လေးစားစွာတောင်းမှပါနောက်ကတရားစကားမွေးဖွင့်ရမှာကြက်သွားတဲ့အစင်တော့မဖြစ်ပြရစီရရှင်းလားနောက်တန်ခါမွေးရမှာကြက်သွားတဲ့အစင်မျိုးနောက်ရုပ်ကြီးကိုတရားစကားဖွင့်ပြရမှာကြက်သွားတဲ့ဆိုတဲ့အနေအထားမျိုးရောက်မသွားပါစေနဲ့
ရှင်းမရှင်းလားဒီနေရာမှာဘယ်ရိတ်တာဘယ်ရောက်ရောက်သူထန်လေးခိုင်းသူကြိုက်လိုက်သူတတ်မှတ်ပြီးတဲ့စိက္ခာတိုင်းလေးစားပါလိုက်နာပါပွားများပါအထုပ်ပါဆရာကြောက်တဲ့သူဖြစ်ပါစေဆရာချစ်တော်သူတော်ကောင်းတွေဖြစ်ကြပါစေလို့လေးစားစွာတိုက်တွန်းနေမှာပါပါပါဘုရားရှင်းမလားဘုရားကြည့်ပြရရှိတော်တဲ့ချင်းအဲ့ဒါနဲ့ဟာတကယ်တော့လေအဲ့ဒါဘလို့ဖြစ်တာလဲဒီလိုလိုပဲအာတန်ကလေးဒီကရတော့ဆူရတယ်ကရုပ္ပယလည်းမလို့ကရုပ္ပယညညညညမညညစုံမလောက်ဘူးညာကင်ပြေတာသူစုံမလောက်ဘူးဟုတ်တယ်လေဘုန်းကြီးတွေဟမ်ကိုပိုင်စိုးတယ်လည်းရှိတာမလားပြည်ဆိုင်လည်းရှိတာမဟုတ်လားချွေဆိုင်လည်းပြင်ဝေဆိုင်လည်းဆန်ဆိုင်လည်းရှိတာမဟုတ်ဘူးဗျဟမ်အလူကစားဗျဟိုတကယ်တော့စုံမလောက်တော့ဘူးဆိုတော့ဘာတတ်နိုင်အဲ့နဲ့ကလည်းဝိုင်းရိပ်ဖြစ်လာတဲ့အခါကျတော့အဲ့ကြမ်းမှာပြန်ပြီးတော့မှညင်ညွတ်ကြတယ်အရှင်အနန္ဒလည်းပြောဝင်စီတာပဲအရှင်မယားလို့အရှင်မယားတို့ကြောင့်တန်ခါတကုတ်ဒုက္ခရောက်ကုန်ပြီဒါကမှမဟုတ်ဆုံးမလောင်းတော့ဘူးကြည်ညိုမဲ့လည်းမရှိတော့ဘူးအရှင်မယားတို့အကုန်ဒုက္ခရောက်ကုန်ပြီရှင်ကပြန်လုံးကြပါပြန်ပြီးတော့မှစဉ်းလုံးကြပါလည်းညင်ညွတ်ကြပါတောင်းပန်ကြပါအရှင်မယားတို့တောင်းပန်အရှင်မယားတို့ကညင်ညွတ်ပြီဆိုမှပြုတော့ဖရာတော့ပြင်မှာဒီကတော့မဖြစ်နိုင်ဘူးအာနာကကောင်းတယ်မမပြားဒီလိုလည်းနားရပါဗျာစီလုံးမှာတော့ဗျာအလုံးစီစီလုံးမှာဖြစ်ပြီးတော့ဘုရားတော်ပေးအမြတ်တော်ဘုရားရှင်ဘုရားတော်ကြည့်ကြွလာတော့အေးပုထုဇဉ်နဲ့အရိယာနဲ့တဲကွာတော့ကွယ်ဟောပုထုဇဉ်တို့ရဲ့စိတ်နေစိတ်ထားနဲ့အရိယာတို့ရဲ့စိတ်နေစိတ်ထားအတော်ပါတော့ကွယ်အဲ့ဒီမှာပုထုဇဉ်တို့ရဲ့စိတ်နေစိတ်ထားနဲ့အရိယာတို့ရဲ့စိတ်နေစိတ်ထားကွာခြားချက်ခုနှစ်ချက်ဆိုတော့အဲ့ဒီမှာဟောလိုက်တာတောတာပါလို့ရစိတ်နေစိတ်တာအရိယာရဲ့စိတ်နေစိတ်တာခုနှစ်ပါးကိုတောတာပါလို့ရအင်္ဂါခုနှစ်ပါးဆိုတောတာပါအင်္ဂါခုနှစ်ပါးတောတာပါလို့စိတ်နေစိတ်တာခုနှစ်ပါးအရိယာရဲ့စိတ်နေစိတ်တာခုနှစ်ပါးမှာဟောတာဒါကြောင့်ပုထုဇဉ်နဲ့အရိယာဒါကြောင့်ဘုဒ္ဓလိုပုံလုံးမှာတကယ်တရားတကယ်ကိန်းတယ်မကိန်းဘူးသိချင်တိဖုတ်တတ်တလောကတမေစိတ်တန်ယတနာကမတိအာတောကံဝိရဇံခိမဟိတမေငလမတမံဖုတ်တတ်လောကတမေဟိလောကတရားနဲ့တွေ့လာတဲ့အခါမှာယတစိတ်တန်အချင်းစိတ်ကလေးဒီနာကပတိမတုံ့လောက်တော့ဘူးတဲ့ဘယ်လောကနာနဲ့တွေ့တွေ့ချက်ချက်လောကနာပြည့်တုံ့လောက်ခြင်းထိလိုက်ခြင်းမရှိတော့ဘဲနဲ့တိတိငိမ့်ငိမ့်အီးချင်းချင်းလေးနဲ့အဲ့ဒီလောကဓာတ်ကိုဓမ္မနဲ့တူလက်ခံပြီးတော့အေးချမ်းစွာဖြည့်ရှင်းနိုင်တယ်။ယံသူကိုမိတ်ဆွေပွက်နိုင်တယ်။ယံသူကိုပါလေ။မိတ်ဆွေပွက်နိုင်ပါလေ။ယောက်ျားထောင်ရငိမ့်ချမ်းရရခြင်းလေးယံသူကိုမိတ်ဆွေပွက်နိုင်အောင်ကြိုးစား။ဟုတ်မလား ये ။အရှင်ဒီကောပြန်လုံးတဲ့အခါကမြင်ယူတာပေါ့ဗျာ။တည်တဲ့အခါကျတော့ဘေးကဘုဒ္ဓရဲ့တိုင်ဝမ်းကြီးအများကြီးဆိုတော့ကြည်ဖះကိုရန်လုံးနဲ့တူရတဲ့တိတ်အေးတာပဲဘုဒ္ဓဆိုတော့ဗျာပြောကြဆိုကြတော့စောင့်သိတဲ့ပြောကြဆိုကြနောက်အရှင်အနန္ဒဖះရှိဖို့လို့ရှင်များလူရည်လေးအရှင်ဒီဝရကြီးဘုလိုအရှင်နဲ့လည်းမြင်လို့တရားတော့ဘုဒ္ဓဆိုတော့ဗျာဝမ်းမြောက်ဝမ်းသာပြကြတယ်ဖះကိုအများနဲ့ရန်လုံးနဲ့ပုဂ္ဂိုလ်ကြီးအခုလိုတည်သွားအေးရောပါတာစတဲ့ပြောကြတယ်အနန္ဒကပ်မှန်အရှင်ဒီဝရသမအမှန်တော့ငါဖျားရှင်ကိုတော့မြည်ရဲ့ကျေးဇူးရှင်ပါ။အိုးတန်တရာတရှာတို့တရှာတို့ရှာတို့ရဲကုန်တဲ့ဘဝကစပြီးတော့မှငါဖျားရှင်ကိုတော့မြည်ကိုသူပါမီဖြစ်ပြီးတာတဲ့။ငါဖျားရှင်ကိုတော့မြည်ရဲ့ဒီလာတွေသမာဓိပညာတွေသိခံနိုင်တဲ့ဆွာရီပို့ပြီးတော့ရစ်တဲ့ရဲ့မြစ်တဲ့မြင့်လာသူကလည်းဘီလိန်ကိုကစကားလို့ဘီလိန်ကိုခေါ်တယ်။အမှုပညာစကားနဲ့ပြောဘီလိန်ဒီလူချမ်းပဲကတည်းကစာမမှန်သူကမြတ်စွာဘုရားရဲ့ပါဠိကိုတုံ့ပြန်လာ။အဲ့ဒါမှတ်တာကိုယ့်ကိုအတိုက်ခံလုပ်နေတဲ့ပုံပါ။ကိုယ့်ရဲ့ယန္တမောကိုယ့်ရဲ့ကျေးဇူးရှင်။ကိုယ့်ကျေးဇူးရှင်ဘုံငငယ်တော့ဆိုလို့ရှိရင်ဘုံကမဟာကဏ္ဍကြောင့်အကတိပေါ်မှာပရိယတ်တိနေရတယ်မှာတတိယနေ့တွေရောက်တာဘုရား။ဟိုဘုံနဲ့အတူတူဒီတာနာပြပညာကိုလည်းရှိနေတယ်။မတော်မှတော့ဒီတောင်ပြန်လို့ခေါ်တာပေါ့နော်အပြင်မှာဘွေဒီပါလေစတဲ့အပြင်ယူပြီးတော့မှစတဲ့အပြင်တို့ကဓမ္မတော်ကြီးကနဲ့ဘုဘဆိုလိတရားလေးနားတော့ကုရံပေါ်မြတ်အတုကတော့မှတကယ်တော့ဓမ္မတော်ကနဲ့တင်ဟောခဲ့တယ်ဝိပြီးတော့မှကျူစားတယ်ဒ
ဓမ္မကိစ္စဖြစ်တယ်ဒါပရိယတိတော့အားနဲ့ပြန်လဲသူ့မှာပฏิပတ်တိအားကောင်းတယ်ဒါဆရာဘုရားရဲ့တရားကိုစိတ်ပိုက်စိတ်တိုင်းသူကငါချမ်းမှတ်သားလာတဲ့ပုဂ္ဂိုလ်ဆိုဆရာရဲ့စကားလုံးလေးကိုသူကအပြည့်ပြည့်ပြောနိုင်ကြတယ်ပေါ့ဘုမုန်းတို့ကြတော့ပရိယတိနယ်ကလာတာကလည်းပါတယ်ငေးရသူကလည်းဟုတ်တယ်စာမှန်ခန္ဓာလည်းပါတော့ဗျာတာတော့အဲ့တော့လူငယ်တရားဝင်စာသာနေမြိုင်းဖြစ်တယ်ဟိုဘုန်းနဲ့သူကတောင်းတာကညီကိုလေးချာသူကမဟုတ်ဆိုတော့ကြည့်ခန္ဓာညောက်တယ်စကလုံးညောက်တယ်အဲ့တော့ဘုန်းကြီးရဲ့ဆရာတော်ကဥမာနာကနာနာချင်းချင်းပြောလိုက်တယ်လက်ကအာသာတအကနာတော့အငယ်ကူဒါမှမဟုတ်နားပေါက်ဘူးညက်ဖြင်းအခန္ဓာမောက်ကမကနာကြတော့လူငယ်တဘာဝလူငယ်တဘာဝဆိုတော့အဲ့ဒီမှာမခန့်ကျင်တဲ့စိတ်မာနမိတ်တာယာမာနောပါတကောမာနကိုသူ့မြန်တယ်သူတုံးချတာရတယ်မာနတိုင်းအခုလိုထင်တယ်ဘယ်ကုနေတော့မာနမိတ်တာယာမာနောပါတကောမာနကိုမိပြီးတော့အဲ့ဒီမာနကိုပယ်တတ်နိုင်စူးစားတယ်ဒါပြောတာအဲ့ဒီမှာမခန့်ကျင်တဲ့စိတ်နဲ့တခါလေအာယေမနတံလူငယ်ဆိုတော့ငါအဲ့လိုနေရမလားပေါ့လူငယ်ကိုပြဆရာဘုရားမတ်လည်းမထိုးတော့ဘူးငါကြိုးစားမယ်ဆိုတော့မှအဲ့ဒီမှာမပြတော့ပေါ်ရမယ်တစ်နှစ်ခွတိတိဆိုတော့ဂျိုင်းရဲ့တရားတွေနာလိုက်ကရက်မဆူထူလိုက်တရားခံလိုက်ဆုံးခံတဲ့အချိန်မှာတော့အဲ့ဒီလိုပြန်လို့မှမြေမြေအောင်ဆင်းပါတယ်ခါလိုက်တိတ်နေမှာပဲပေါ်ပါခင်ဗျာလွယ်ကင်းချတော့အဲ့မှာတော့အလုံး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 နောက်ကြတော့မှအဲ့ကြမှာဆရာဘုရားကြီးကလည်းမပြောင်းဆရာကြီးကလည်းအလုံးတင်အလုံးတိတ်ကောင်းတာပညာပရမခွန်တာတိတ်ကောင်းတာတမန်တော်တောင်းလိုက်တော့တိတ်ကောင်းတာဆရာကြီးကအမိကဆောက်ရှောက်ပြတာအဲ့မှာဆရာကြီးကဆိုတော့မခံချင်တဲ့စိတ်ကအကျုံများအောင်လုပ်တာပဲမာနမေတ္တာကမာနပါတတော့အဲ့ဒီကနေပြီးတော့မှတင်နန်းနေတော့အဲ့မှာတစ်ခါတစ်ချက်နဲ့နာတနေ့ခွက်ဒီလေးလာပြီးတော့မှဆရာတော်ဥပမာနာတယ်တနေ့ခွက်လောက်ချတဲ့ခါကျတော့ဟေးသူ့နာလိုက်ပဲရောက်မှမှတွေ့တော့မှပြတော့ပါဗျာအေးမြင်းချနာကလည်းငါတအားဖြားလို့ပြောတယ်ဦးစင်မြင်းချနာမှတရားဟောရတယ်တင်မဖျားငါပြောလို့ဆရာတောင်းတယ်ပြီးတော့မှအဲ့မှာတော့အဲ့မှာတော်ရွင်လို့တနေ့ခွက်လောက်ရဲ့တွေ့ကြတယ်အဲ့မှာချဖို့ပါဥပမာနာအဲ့ကအခန်းမှာတရားမလာဘူးဟောအဲ့မှာကလည်းတရားနိုင်တယ်တော့တအားကြပါလားဥဒ္ဓနနာတဲ့ဥဒ္ဓနနာဒီလိုတဲ့ဝါကြီးပါလေဘုမကဥပမာတော့ဝါကြီးတယ်ဝါကြီးတယ်တပိတော့အရှင်မြတ်ဝါငယ်ပေမဲ့တပိတော့မောက်တာကိုအရှင်မြတ်တိခန့်တယ်ဆာရှိနေစေတာအရှင်မြတ်အောင်မြင်တို့တက်မဲ့တရားဆိုဒီလိုနားလဲပါလေအရှင်မြတ်ကိုတို့တက်ခြင်းဆိုတော့နာနာပြောနေတာပါဗျာမှတ်ထားဗျာဆရာကတပိကိုနာနာပြောပြီဆိုရင်ချစ်တော်လို့ပြောရတာမဟုတ်တော့ပါပါပါဘုဖို့တမအိုးကိုထူးတယ်ရက်တယ်နှက်တယ်ဆိုတာအိုးကွဲစီချင်လို့လားခိုင်ခန့်စီချင်လို့ခိုင်ခန့်စီချင်လို့ပါဗျာဒီဒီမဲ့ဒီလိုပဲမိမဆရာသမားကသာသမီတပည့်တွေကိုနာနာပြောနေပြီဆိုတဲ့ကသူကအောင်မြင်စီချင်လို့တိုးတက်ချင်ချင်လို့သူ့ကိုအတိမတ်ပြုတ်လို့လို့ပြောနေတာပါပါပါသူ့ကိုဥပက္ခနှလုံးသားထားလိုက်ပြီဆိုရင်သူကသေးသေးချင်းချင်းဘာပဲများပြစ်ပြစ်ပြစ်ထားလိုက်မှာပေါ့ဟုတ်မလားအဲ့တော့မပြည့်ရပဲနဲ့ပြောနေတယ်ဆိုတော့ကွာအခြေထုတ်တရားမှာအခြေပြားဟာဘုနနာတဲ့တင်းနှမ်းမှလည်းတိတ်ကောင်းသွားပြီတဲ့အလုတ်တင်အလုတ်ကြီးဆိုတာလက်ပြားခါလောက်ကောင်းသွားပြီတဲ့ရှင်မြတ်မှာအလုတ်ကြီးအများကြီးလုတ်ခဲ့ပြီတဲ့ဝမ်းသာလိုက်တာဗျာအခုလုံးအောင်ရင်တို့တက်လာတဲ့ကျောင်းလက်ကြီးကြီးတော့သူ့မှာပီတိတွေဖြင်းဒါဘုန်းကြီးလည်းပြောဘုန်းကြီးတော့ဒီမှာကျောင်းလက်ကြီးမှာရှိတယ်ဆရာတော်ဘယ်တိုက်ချက်ဘယ်ကျောင်းချက်ကျိတ်တဲ့နေရာမှာဆရာတော်ပြုလို့ဆရာတော်ကျုပ်စက်ကိုကြုံတယ်ဆရာတော်နေပါစိတ်ချမ်းသာလို့တပည့်အားလုံးပြောထားတယ်ဆရာတော်အသက်ကြီးပြီနော်ဆရာတော်ငါ့ရဲ့ကျေးဇူးရှင်လို့ဆရာတော်ဘာလဲပြည့်ပြည့်မင်းတို့ငောက်လဲခံလိုက်ကွာတိခံကွာလို့တပည့်တွေကိုကောင်းကောင်းပြုစုသူမတွေလည်းပြောရတယ်ဟဲ့ဒါတော့ခင်နော်ကို့ဖို့နော်ကို့ပါနော်ပုံမရဲ့ကျေးဇူးရှင်နော်ပြုစုချာယူရချာဆရာတော်လူကြီးဆိုတော့အော်ပြောပြောတော့မင်းတို့အချင်းလေးတချို့အတန်းလေးအင်္ဂါလေးတို့ပြစ်ချင်တယ်ပြစ်ဆောင်လို့ပြချင်ဂျေဇုဆိုတာ
စိတ်ကတိနေလို့မရဘူးမှန်ပါဗျာတိပြီးရင်ကျေစုစိုက်ရတာခုမှတော့တော့တယ်တဆရောပြရဲ့တရားတော်တွေကိုဆရာဦးတမန်တော်ဆရာဦးတပိတ္တရာတို့ဘုရားဆရာပြရင်ကြီးတို့ဒီဆရာပြရင်ကြီးစီကတော့အကြမ်းမကြရရတာလူ့ဘဝကလည်းတော့ကြိုးစားနေကြတာတော့တယ်ဒါနဲ့တော်တော်တဲ့အချင်းသိလို့မရဘူး။သူပြားရှိကုန်လို့မယ်တော်တော်ပဲလို့။မှန်ပါပါ။အကြီးကငယ်ပြီးမပြည့်တော်တော်ပဲဒီနေ့။ယဟကိစ္စလက်တူရနဲ့လုံလောက်အပြည့်ဟဲ့ကမင်းဒီစိမတ်တို့စိတ်မခင်ပြုံကြည့်ပါချာခေကိုလက်ကြည့်ပါချာ။ဒီစိမတ်တို့စိတ်မတူနဲ့ပြ။ဒါကြောင့်ယဟကကမေတ္တာကုဏရှိရတယ်။ကဲကောင်းပြီ။ဆိုလိုချင်တာဘုရားပါဘူး။ပုတုစင်ရဲ့အရိယာရဲ့စိတ်ဆန္ဒအလုံးမတန်းမှကွာကြတဲ့ညာကြီးရှိတယ်။ဟုတ်မလားလေ။ဒီဒါကြောင့်မလို့ဆရာကတပည့်ကိုနာနာနေနေဆုံးမတယ်ဆိုတာမုန်းလို့လားချစ်လို့လားချစ်လို့ပါဗျာ။ချစ်လို့ဗျာချစ်လို့ဗျာ။ဟုတ်မလားလေ။ဘုရားရှိခိုးတော်မြတ်ကြီးကဆုံးမတယ်။လက်မခံ။နောက်ဘုရားရှိခိုးတော်မြတ်ကြီးနောက်တက်မြတ်တက်ကပြန်ပြီးတော့ပြေကိုကြွလာတယ်။အဲ့ဒီမှာပုတ္တဇဉ်နဲ့အရိယာတွေရဲ့စိတ်လေးစိတ်ထားခုနှစ်ပါးကိုပြောတယ်။ဒါကြောင့်ပုတ္တဇဉ်ကဘာမှစိတ်မချရဘူး။ဒါနဲ့ဆိုကြပုတ္တဇဉ်ရဲ့ပရာတရားငါဖေဟာအမှန်ကန်ပုတ္တဇဉ်ဟာဒီတဲ့ပုတ္တဇဉ်ဟာယေရှုရှိမှယေရှုတဲ့ဆိုတာအလကားပြောတာပေါ့လို့အဲ့ဒါသိချောက်ဆရာပြောတယ်ယေရှုရှိမှယေရှုတဲ့အနိကနေမှာပို့ဆောင်ရတယ်ဒါမျိုးလူတွေရှိတယ်ဟုတ်ပါလားဟဲ့အဲ့ဒါအဲ့ဒါမှတို့တော်ကောင်းလို့ပါစေလဲသူယုံမာလို့ဟာဒီသူယုံမာလို့ကြည်စွာသောယေရှုတရားတွေဘယ်လောက်ပဲရှိနေရှိနေသူနှလုံးသားနဲ့ချက်ပင်ကြီးမထိုးမီလို့သူစံသားနဲ့မကိုက်ဘူးဆိုရင်အဲ့ဒီတိတိလေးတော့နားလည်းမပဲမှမဟုတ်သောတိညမရတဲ့အဲ့တိတိလေးတော့အကြောင်းတရားကိုအမိပြုတာမှအကြီးကြီးရောယေရှုရောခြေပြတ်ရကြပါဦးမာမိုင်းမာမိုင်းမာမိုင်းလူမိုက်စအကြီးကြီးတော့ကျေးဇူးတရားတွေဘယ်လောက်ရှိရှိသိသိလေးတော့ကိုယ်စံတာကိုမလိုက်မိတာနဲ့အကြီးကြီးတော့မေတ္တာကိုချင်းပြလိုက်တာကျေးဇူးတရားတွေကိုချင်းပြပြတယ်ဥဒုစီဒါကြောင့်လူရဲ့အကျက်ဆဲရာလိုက်မလိုက်တခါရှိခဲ့တာကြီးစွာကြာလို့ဆွဲလိုက်တယ်ဘယ်လောက်ကြောက်စရာဘယ်လောက်ယုံစရာကောင်းတဲ့ဥဒုစီလေးပါဗျာကိုချင်းဒါကြောင့်ယောဂီတို့ကုလကလမနာဝိတ္တတိနာဖြစ်တဲ့ဘုရားအရိယာသူတော်ကောင်းတွေတွေ့နေပါလေနဲ့ယောဂိတို့ပုံပေါ်လို့ဟာပုတ္တဇေဖြစ်တဲ့တရားမှဆိုရှုံးနေပေါ့ဗျာပါပါဗျာရှုံးမလားရှုံးပါဗျာအေးပညာရှိသူတော်ကောင်းလို့ဆိုတာကလေယောဂိတို့ရဲ့အကြီးကြီးသောအပြည့်အလားအစားတွေလို့ဒီတိတိဒီတော့ကျေးဇူးတရားဖြစ်ချေရတဲ့ကြပါအလောင်းပတ်တူဝိတောကိုကတ်တိုက်ကတ်တော့ပါလိုက်လို့လေ။ဘောတချင်တော့ကသူကငါ့ဘောလို့ကျေးဇူးရှိခဲ့တာ။ဘယ်လိုလေးလုပ်ပြီးခဲ့တာ။ဘယ်လိုလေးအကျိုးဆောင်ပေးခဲ့တာ။ဘယ်လိုလေးဆောင်ရွက်ပေးခဲ့တာ။ကြည့်စမ်း။အဲ့တိတိလေးတော့ကုတုကိုကြောင်းပြီးပြီတော့မှသူ့ဘောဝိမာကိုကတ်တိုက်ကတ်ပြန်မဆောင်ရမယ်။ဘာလို့လို့ခိခံနိုင်တယ်။ခြေဖြတ်နိုင်တယ်။လက်လျှော့ပေးနိုင်တယ်။မေတ္တာပြတ်ပြရ။ဒါကြောင့်ပညာရှိလူလိမ္မာသူတော်ကောင်းလို့ဒီတိတိလီတော့ကျေစုတရားကိုအကြောင်းပြုကြီးမားစွာသောပြည့်နာစွာကိုခြင်းဖြတ်ပေးတတ်ကြပါလိမ့်မယ်။အဲ့ဒါပညာရှိတို့ပေါ့။ရှင်းလား။ကိုစိကငြင်းရစေ။ကိုစိကကိုငြင်းရစေ။လူအောင်ကြသွားလဲဆိုတာကစီးစိမ်ဥစ္စာအောင်ကြတာနောက်ပါဗျ။စိတ်တက်အောင်ကြတာအရင်ဗျ။ရှင်းမရှင်းလား။စိတ်တက်ကအောင်ကြမယ်။ကျန်တဲ့အရာတွေအလုံးဖြူဖြူနဲ့အောင်ကြပါခန္ဓာကိုယ်အတွေ့အသားအကြောင်းအစားအောင်ကြပါရှင်းလားရဲ့အရင်လိုဝင်ဝင်ပါပါတယ်မဝင်ဝင်ချက်ချက်ဖြစ်လာတာဒါကြောင့်ကံဝဲပြီလေမှန်ပါဗျာကံဆိုတဲ့ကုသိုလ်ကံတွေဝဲလာပြီအကုသိုလ်ကံတွေညာလာရင်အဲ့ဒီအသားကြီးကချက်ပြေလာတာရှင်းလားအာထားလာတဲ့မန်းလာတဲ့ချက်ပြေလာတဲ့ဘယ်အမှအစစ်မပြေတော့ဘူးနေ့တိုင်းသူ့ကိုသူချက်မှန်နေတာဒါကြောင့်ကိုယ်ကိုကိုချောင်းအလွန်ကြောက်လောကကြီးမှာကြောက်စရာလောကမှာကြောက်စရာအကောင်းဆုံးဟာလေကိုကိုကိုပြချောင်းလန်တတ်တဲ့အရာကြောက်စရာအကောင်းဆုံးမှန်ပါဗျာ
ရှင်းလားအဲ့ဒါကိုစာလုံးတော့ကုတ်ကုတ်စာလို့ခေါ်တယ်ဗျာစာလုံးတော့ဘာလဲကုတ်ကုတ်စာကုတ်ကုတ်နောင်နာရနာကုတ်ကုတ်ဉာဏ်နဲ့သိစေတာအမြဲတမ်းပူလောင်မဲ့ဟာလေးကြီးရှောက်တွေးနေတာတန်လျာစိတ်တွေကြီးနေတာကိုလူတန်လျာဝန်နဲ့ဒီလူတန်လျာဝန်နဲ့ဟမ်အဲ့ဒီတန်လျာစိတ်ကနေအဲ့ဒီနောင်သားတွေနဲ့အဲ့ဒီမှာတညာလို့ကြည့်လို့မရဘူးတောက်တခေါက်ကောင်းတယ်ပူလောင်အတွေးနဲ့အကုန်ခံချောက်ဝဲလာဘာကြောင့်ဝဲလာကံဝဲလာကုသိုလ်ကံဝဲလာပြီဗျရှင်းလားအဲ့တော့ရုပ်ကလူတခဏပြရလူပေါ်ပါအနစ်ရှိအောင်ကြိုးစားကြတန်ဖိုးရှိတဲ့ပေါ်မှာအနစ်ရှိတဲ့လူသားတွေဖြစ်အောင်လုပ်ရှင်းလားဘာကြောင့်မှကိုယ့်ကိုအချောက်တာမခံနဲ့ကိုယ့်ကိုချောက်လက်နဲ့ပုံကိုဖြစ်စေနဲ့လူဆိုတာရုပ်ကလူရဲ့ပုံမှန်အစတော်ပေါ့လို့ဆိုပုဒုစင်တယ်လေမမတော်ရှိတယ်မတင်တော်စေမပုံမှန်မှားတယ်ဘူးလားပဲသူတော်ကောင်းလို့လေမှားတယ်အဲ့ဒီမှားတာလေးပြန်တတိယလို့နောင်တစိတ်ကြီးပေါ်လာအော်ဒါနောင်တရတဲ့စိတ်ကြီးပါလားဟောနောင်တရတဲ့စိတ်လေးကအပြည့်တိလက်တဲ့ညာလေးကမဲဟောကြည့်လားအဲ့ဒီနောင်တရတဲ့စိတ်လေးကိုပြီးတော့ကိုယ်ပါရလိုက်တော့မဲရလိုက်ပါအတိအကျညာညာလို့ဆံပါနောင်တရခိုင်ရတိုင်းတကယ်မြတ်စွာဘုရားကမင်းတို့ရှိပြီးတဲ့အကုသို့ကိုပြန်ပြီးတော့မတွေးပါနဲ့ကွာအခုဘုဒ္ဓစင်တဘာဝမလို့ဥဒ္ဒစ္စပြတ်လို့နဲ့မောအာရိကနဲ့တဘာဥဒ္ဒစ္စနဲ့မပင်အတိတဲ့ကြည့်တဲ့ကြောင့်မင်းတို့ပြုပြီးတဲ့အကုသို့ပြန်ပြီးတော့ပြတ်နေသွားတယ်ဆိုအဲ့ဒီပြတ်နေတဲ့စိတ်ကလေးကိုရှုလိုက်တယ်ဟုတ်ကလားဟဲ့အဲ့ဒါပြတ်နေတဲ့စိတ်ကအပြည့်ရှုတဲ့ညာကမဲအပြည့်နဲ့မဲနဲ့ကိုက်သွားလို့ဆိုအဲ့ဒီပြတ်နေတဲ့စိတ်နောက်တရတဲ့စိတ်အဲ့ဒီစိတ်လေးကိုပြီးပြီးတော့မှကိုယ်ပါရလိုက်တော့မဲရအဲ့ဒါပြောတာမာနနိတ္တယမာတ္တပါအတ္တပေါ့ဒေါသနိတ္တယဒေါသပါအတ္တပေါ့နောက်ပြောတာဗျာဒေါသကုန်ပြီတော့ဒေါသကိုပယ်နိုင်ရမယ်မောဘုံမီတော့မောဘုံပယ်နေပယ်တယ်ဆိုတော့ကဝင်းနှမဘာပေါ်မှပယ်တယ်မဲ့ပေါ်မှပယ်တာဘာပေါ်မှပယ်တာလဲဟောဒေါသစိတ်ကပြည့်လို့ရှိလိုက်တော့ဒေါသစိတ်ကပြည့်စုံမှာတော့နောက်ကဥပါဒံကလိုက်အောင်မလားဘာဥပါဒံကမလိုက်တော့ဘူးလက်တိလက်ပေါင်းတန်းတာတွေလာအောင်မလားအာရုံစိတ်ကချမ်းသာနေလာအောင်မလားဘာလို့လဲဆိုရင်စင်ရဲ့ကြောင့်နေအားလုံးနေနေတာပေါ့အဲ့တော့စင်ရဲ့ကြောင့်နေတည်ငါအခုရှိလို့အခုငြိမ်းချမ်းသွားတယ်ဆိုရင်အခုကိလေသာကနေအခုစင်ကြယ်အခုကုသေကြတာကိုဘာခေါ်မလဲအရိယာအခုစေကြတာဘာလဲဟဲ့အရိယာအဲ့ဒါဘာအရိယာလဲမင်းကျင့်စေအရိယာပြောပါလဲဟဲ့ကျင့်စေအရိယာအခုရှုလိုက်လို့ညနေမှညင်ရတာလားအခုရှုကုညင်ရတာအခုရှုကုညင်ရတာအဲ့ဒါဟာကလီကောအခုရှုလိုက်တာကတန်တဲ့ဖြစ်ကောအခုညင်ရသွားတာကဟာကလီကောညင်ရတဲ့ရတာကကိုယ်တိုင်ပြတိခါစားတာကဩပါနေကောအဲ့ဒါဟိုမမေရှိရင်မမေရမယ်ပြပေရှိရင်ပြပေရမယ်ကိုယ်တိုင်ရှိရင်ကိုယ်တိုင်ရမှာကပစ္စတဝိရိတ္တပေါ်ဝင်ယူရည်ရှင်းလားအဲ့ဒါလောဘဒေါသအစားရှိတဲ့အဲ့ဒီခုအကုသိုလ်စိတ်လေးတွေပေါ်လာတာကအေယိပတိကောရှုလိုက်တာကတန်လေးတိကောဒီနိစ္စတိရတာကတောက်ခတော့တစ်ချက်ကုန်၆ချက်ပြတ်တာတစ်ချက်ကုန်၆ချက်ပြတ်အဲ့ဒါဘုံတော်၆ပါးအလုပ်ပြီးတရားဘုန်းကြီးဟောတဲ့ဥဒ္ဒရာတင်စေတစ်ချက်ကလေးပြီးလိုက်တယ်လေဂုံတော်၆ပါးတိုင်းတော့ဘုံပါလာတာတရားဘုံတော်၆ပါးပြန်ရုပ်ထတရေဆိုင်ကုသိုလ်ရမှာနော်ဘုံခန္ဓာဘုံညံ့ရောက်လိုက်တဲ့အတွက်ကြောင့်မလို့ကကျင့်နေတာဒါဖြစ်ပြမဲ့ရှုလိုက်တာကကျင့်စေဟာဥပါဒံကလေးငြိမ်းကြီးသွားတာကအရိယာဘာအရိယာလဲကျင့်စေအရိယာဘာအရိယာလဲကျင့်စေအရိယာအဲ့တော့ဖြစ်ပြမဲ့ကြိုက်နေတဲ့အချိန်ကုသိုလ်စေနယ်ကနေဘယ်နယ်ကိုရောက်သွားလဲအနာဘာပါရောက်တဲ့အချိန်ရှင်းမရှင်းရလားအာရုံဘောပေါက်ရလားဟိဒီတကြောင့်ခန္ဓာပေါ်ဉာဏ်ရောက်တော့မှဩပေါ်လာတဲ့ကိလေသာလေးတွေဘယ်တမှလေးလဲပေါ်လာပေါ်လာပေါ်လာတဲ့ပေါ်လာတဲ့ကိလေသာလေးရဲ့နောက်ကနေတော့ဘာလိုက်ရမလဲဉာဏ်ရပေါ့ဉာဏ်ကလေးလဲတော့ဘောခန္ဓာကဖြစ်ပြရှုတဲ့ဉာဏ်ကဘောနာကဖြစ်ပြရှုတဲ့ဉာဏ်ကမာနကဖြစ်ပြရှုတဲ့ဉာဏ်ကဘောဖြစ်တဲ့ကဘာသက်စာရှုတဲ့ဉာဏ်ကအဲ့ဒါပိတ်မိုင်းနေရှုမှတော့ဩဒီဘက်ကမတရားမနေနိုင်တဲ့ဆွေလက်နဲ့ဥပါဒံလေးဟုတ်လားဟေ့ဘာမတော်မတရားမဟုတ်ကြလေကိုယ်ကိုယ်ယုံကြည်စက်တာလေးလာအောင်မလားအဲ့ဒီမှာရုပ်ကာမုပါဒံဒိဋ္ဌုပါဒံသီလပါဒံအတ္တဝါဒုပါဒံတော့ငါးလင်္ကာတို့ဘကုံရောငါးမြင့်ကဆိုင်စကိုင်းရောဒီဥပါဒံလေးအားလုံးချုပ်ရတယ်ဆိုတာစဉ်းစားဥပါဒံလေးမျိုးချုပ်တယ်ဆိုတာတွေးကြည့်ကြခန္ဓာပေါ်ပါရောက်မှာအဲ့ဒါလက်တိလက်မောင်းတန်းနဲ့
ကံစိုးကံကြီးအကောင်လုံးကြီးပါလားဗျာမှန်ပါဗျာခန္ဓာပေါ်မှာရောက်တဲ့ချင်းဘယ်လိုလဲဒေါသကဖြစ်လဲဖြစ်တယ်ပြက်လဲပြက်ဖြစ်ပြက်ကမှသစ္စာရှိတော့မှလားရှုတဲ့ဉာဏ်ကတတိယနဲ့ဥပါဒဏ်နဲ့ကံတွေကဒုတိယသစ္စာတတိယမှာညီမတော့ကပရိဒေဝတွေလာအောင်မလားအဲဒီတော့ကပရိဒေဝဒုက္ခတော်နဲ့ကဥပါယာကလေအားလုံးညီကြီးတော့ကိုကိုကို6လနဲ့တော့မှလုတ်ကြီးငိမ့်ချင်အေးချမ်းသွားတာကနိရောဓသစ္စာဘာသစ္စာလဲနိရောဓသစ္စာအဲ့ဒီငိမ့်ကြီးတဲ့ရတ္တကိုကုတုစင်မှတွေ့တည်တာလားအရိယာမှတွေ့တည်တာအရိယာမှတွေ့တည်တာအဲ့ဒါအရိယာလို့ရစိတ်နေစိတ်ထားဆိုတာကဘယ်လိုလောကနဲ့တွေ့တွေ့အဲ့ဒီဉာဏ်လေးနဲ့ဆုံးဖြတ်တော့ကိုကိုငိမ့်ကြီးအောင်လုံနိုင်ရင်ယောဂီကကျင့်စေအရိယာအရိယာလေကျင့်စေအရိယာအဲ့ဒါကျင့်စေအရိယာမှာကျင့်ပြီးအရိယာအစဉ်ကိုဘယ်လိုသွားရမလဲဆိုတော့ဇလဝတ္ထုတာရကနေမြဖြာမဆက်အောင်ငါကဲ့ဒီနေ့တော့နိုင်စီသွားလို့တော်ကြအောင်ဆိုဗျာဂိုင်းမိမိတို့ဘာများအထုတ်ထားတဲ့တရားဓမ္မမြန်မြန်ဖရာတရားသံဃာရဏမြတ်သောမှာကိုပူဇော်လိုက်ကြရအောင်
Sarabya, Adhijya, Bhyabya, Vidyabya, Kutalajaya.